အားလုံးမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ဒီလိုမျိုး mass train နဲ့ကြိုးထိုးနည်းလေးကိုမျှဝေပေးပါမယ်နော်အာဒီကြိုးထိုးနည်းလေးကိုပေါ့နော်ဒီနေ့မှာတစ်မျိုးတစ်မျိုးနဲ့၅ရက်လောက်စက်တိုက်တင်ပေးပါမယ်နော်ဒီနေ့မှာကျတော့ဒီလိုမျိုးရိုးရိုးပုံစံလေးပါနော်ဒီပုံစံလေးကိုမျှဝေပေးပါမယ်ရှင်ပြီးလို့ရှိရင်အာဒီနေရာမှာကျတော့လေးဆွေမြတ်ကလေးဂျိတ်လေးတွေဝယ်ထားတာအခုချိန်ထိလည်းမလာသေးဘူးစောက်လို့မနိုင်တော့ဘူးအဲ့ဒါကြောင့်ဒီအမှတ်ဂျိတ်လေးတွေကိုတုံးပြီးတော့အာလှုပ်ထားတယ်ပေါ့နော်ဒါပေမဲ့ဒါလေးလည်းစင်ပြေပါတယ်ဆွေမြတ်ကြိုက်ပါတယ်เนาะဒါလေးလည်းလေသူများနဲ့မတူပဲစတိုင်တစ်ခုဖြစ်သွားတာပေါ့เนาะโอเคဒါဆိုရင်ဆွေမြတ်တို့ကဒီကြိုးလေးကိုဘယ်လိုထိုးမလဲဆိုတာကိုစားလိုက်ကြရအောင်เนาะပထမဆုံးဆွေမြတ်တို့ကကိုယ်မှရှိနေတဲ့ခြီလေးကိုပဲတင့်တော်တဲ့အဆိုင်လေးကိုတုံးပြီးတော့ထိုးမယ်เนาะခြီတွေအတွေ့တခုတက်ကရှာဝယ်စရာမလိုဘူးเนาะခြီလက်ကြံလေးတွေကိုတုံးပြီးထိုးမယ်เนาะပထမဆုံးဆွေမြတ်တို့ဖွင့်ပြီးဝင်းရှင်လေးအလင်းလှုပ်လိုက်မယ်เนาะဝင်းရှင်လေးလှုပ်ပြီးတော့ဖွံ့မီနှစ်ချက်ထိုးမယ်ဖွံ့မီနှစ်ချက်ထိုးပြီးလို့ရှိရင်အမှားရင်ပြီးတော့ပထမဖွံ့မီမှာတိုင်တိုးအတိုင်လက်နှစ်ခါတိုင်လက်နှစ်ခါနော်ပြီးလို့ရှိရင်အကုန်လုံးထုတ်မယ်ပြီးရင်ဖွံ့မီနှစ်ချက်ပြီးလို့ရှိရင်ဒီပေါက်ထဲမှာပဲဒီတိုင်လက်ရဲ့ထိတ်ကပေါက်ကြီးကြီးမှာနော်တိုင်လက်နှစ်ခါထပ်ထိုးမယ်ပြီးရင်အကုန်လုံးထုတ်မယ်တိုင်လက်ကိုနှစ်ခါဖြင်းမှတစ်ခါထုတ်တယ်เนาะဖွင့်မီနှစ်ချက်တက်မယ်ပြီးရင်အမှားရင်ပြီးတော့ဒီပေါက်ကြီးကြီးထဲမှာပဲတစ်ခါအမှားရင်ပြီးတော့နှစ်ခါပြီးရင်အကုန်လုံးထုတ်မယ်ဖွင့်မီနှစ်ချက်ပြီးရင်ဒီပေါက်ကြီးကြီးထဲမှာပဲတစ်ချက်တိုင်လက်ကိုနှစ်ခါဖြင်းမှတစ်ခါထုတ်မယ်เนาะဖွံ့မီနှစ်ချက်အမှားရင်ပြီးတော့ဒီပေါက်ကြီးကြီးထဲမှာပဲတိုင်လက်နှစ်ခါထိုးမယ်အကုန်လုံးထုတ်မယ်နော်ဒါဆိုရင်ဒီမှာဒီလိုပုံစံလေးရမယ်နော်ဖွံ့မီနှစ်ချက်ပြီးလို့ရှိရင်ဒီပေါက်ကြီးကြီးထဲမှာပဲတိုင်လက်တစ်ချက်အမှားရင်ပြီးတော့တိုင်လက်တစ်ချက်အကုန်လုံးထုတ်မယ်နော်ဒီလိုပုံစံလေးတိုင်းရှိရအောင်ထိုးသွားပါနော်ဒီပုံစံလေးပါနော်လွယ်လွယ်လေးပါနော်โอเคเนาะဒီမှာဆွေမြတို့လိုချင်သလောက်အရှိထိုးလာပြီးပြီဆိုရင်ဆွေမြတ်ကတော့20နဲ့4လက်မှယူထားတယ်เนาะအရှိကိုလေထိုးလို့ပြီးသွားပြီဆိုရင်ဒီနေရာမှာဖွံ့မီလေးတစ်ချက်ထိုးပြီးတော့ချီဖြတ်လိုက်မယ်เนาะချီဖြတ်ပြီးလို့ရှိရင်ဆွေမြတို့ကဒီအစလေးကိုသိမ်းလိုက်မယ်เนาะဒီစလေးကိုချုပ်အပ်လေးနဲ့သိမ်းလိုက်မယ်เนาะစသိမ်းပြီးလို့ရှိရင်ဆွေမတို့ကဒီမှာမှတ်ကြိတ်လေးနဲ့ခြေလိုက်မယ်เนาะပြီးရင်ဟိုသုံးမဲ့ mass မှာခြေလိုက်မယ်ဒီလိုပုံစံလေးရမယ်เนาะဒါဆိုလေဒီမှာဒီလိုပုံစံလေးဒါလေးဂျိတ်လေးတွေမှာဝယ်လို့မရတဲ့ရှာဝယ်လို့မရတဲ့သူတွေတွေ့ရကြတော့လေဒီလိုမျိုးမှတ်ဂျိတ်လေးတွေကိုသုံးလဲစင်ပြပါတယ်เนาะသူများနဲ့မတူပဲစတိုင်တစ်ခုဖြစ်တာပေါ့เนาะโอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်เนาะအားလုံးစင်ပြကြပါစေရှင်